ဒီနေ့ဇန်နဝါရီ16ရက်နေ့မှာ stock market ထိုးကြတယ် S&P 500အတွက်ဆို 1.56% ကျတယ် Nasdaq ဆိုရင် 1.24% ကျတယ်မနေ့ကတက်မလို့နဲ့ညနေပိုင်းကျတော့ကျသွားတယ် Dow Jones 1.81% ကျတယ်မနေ့ကတက်မလို့နဲ့ညနေပိုင်းကျတော့ကျသွားတယ်အဲ့ဒါဘာကြောင့်လဲဒီလို stock market ကျရဆိုတော့ stock market မှာပတ်စံရှုံးမှာပေါ့နော်မဟုတ်ပါဘူးဇန်နဝါရီ16ရက်နေ့မှာဆရာ stock market မှာ6000ကျော်မြတ်တော့ပါတယ် short term ကြီးက1000ကျော်မြတ်တော့တယ် long term ကြီးက300ကျော်ရှုံးသွားပါတယ်စုစုပေါင်း6000ကျော်မြတ်တော့ပါတယ်နှစ်ဝါးရဲ့19ရက်မှဆို800ကျော်မြတ်တော့ပါတယ်တရထင်းနဲ့800ကျော်မြတ်တော့ပါတယ်တရပေါင်းလိုက်မှဆိုရင် $1,495 ဒေါ်လာကျော်မြတ်တော့တယ် short term ကြီးက1800ကျော်ပါ long term ကြီးက340ကျော်ရှုံးသွားတယ်အားလုံးပေါင်းလိုက်မှဆိုရင် $1,400 ကျော်မြတ်တော့ပါတယ်ဒီလိုမျိုး stock market တက်တက်ကြက်ကြက်အမြဲတမ်းမြတ်နေအောင်ဘယ်လိုလုပ်လဲဒီလိုဝင်စားတာကလူနဲ့လူမရနိုင်ပါဘူးလူနဲ့လူတိုင်းအဲ့လိုရအောင်မစူးစမ်းကြပါဘူးပရိသတ်တွေကတော့စူးစမ်းမှဆိုရင်ပုံမရနိုင်တယ်ဒါမှမဟုတ်အားလုံးဆုံးရှုံးနေပါတယ်အဲ့ဒီအတွက်ကြောင့်ရင်းနှီးမြှုပ်နှံမှုတွေကအန္တရာယ်ရှိတယ်ကိုဆုံးရှုံးနေတဲ့ပမာဏတော့လည်းရင်းနှီးမြှုပ်နှံမှုတော့အရောက်ဝင်တော့ပါဒီပြောမှတော့ဒီထဲက stock option တွေပုံမျိုး800ကျော်ရအောင်ဘယ်လိုလုပ်လဲเสีย January ละมาทรีดลงเนี่ยข้ออัพชั่นทุกข์อาจารย์บอกมั้ย Stock market บาจอกจ่าเนอำนาจตู้อ่ะทูตัดติเนทูตัดยามไอ้เฉยมาบาจอกจ่าซะပြောပြมั้ย January ละมาทรีดลงเนี่ยข้ออัพชั่นทุกข์อ่ะတော့ end phase short price อ่ะ260บา expiry date อ่ะ February 24บา option claim มาบาเนี่ยอัลบเบยในเฉยอ่ะ21ดอลลาร์ရှိပါတယ် Time แท้มาပဲ 22.75ဒါနဲ့ 22.75% ပြီးတော့ Tony 1နဲ့စားနိုင်မှာဆိုတော့တနိုင်ထက်မှာပဲ 13.1% တက်တော့ပါတယ်တထောင်ရင်းသားမှာဆိုရင်130ဒေါ်လာကိုတနိုင်ထက်ရတာပါ Stock market တက်ရမှအချိန်မှာဘာကြောင့်များကြာပါလဲဆိုတော့တွက်ကြည့်ရအောင် US retail sales က January လမှာ 1.1% ကြာပါတယ် retail sales ဆိုတာ shopping တော့လုပ်တာနော် shopping mall မှာတော့လုပ်တယ်အဲ့လိုမျိုးတွေကရောင်းအားကြာပါတယ်ဆိုတာတည်င်းကောင်းအကြောဆိုရောင်းအောင်ကြနေဒီကုန်စည်လုံးတက်တာကကြနေဒီကုန်စည်လုံးတက်တာကြနေရေဆို Federal Reserve ကနေပြီးအတုံးတော့ဒီထက်ဆက်ပြီးတော့တက်ဖို့ခင်ရတိတ်ပြီးမရှိတော့ဘူးအဲ့တွေ့ကြောင့်တက်ရမှာပေါ့ Retail Sales ဆိုင်ဒီမှာကြီးကြီးမှာဆိုရင် Purchase Store Store ဆိုင်မှာဝယ်တယ် Sale ဆိုင်မှာဝယ်တယ် Online မှာဝယ်တယ်ဆိုရင်လုံခဲ့တဲ့လ Normal ရှိတယ်ဆိုဒီဇင်ဘာလက 1.1% ကျသွားပါတယ်တဲ့ဒီမှာ Graph ဆိုကြီးကြီးဒီဇင်ဘာလဆို 1.1%ကြပါရယ်노바라အရင်လာရတယ် 0.99% ကြပါရယ်ဒါတင်းကောက်ပါကြတယ်ဒီ Federal Reserve အတွက်အတုံးတော့တက်ဖို့ဆိုတာတိတ်ပြီးတော့ gain မရှိတော့ဟုတ်တယ်မလားကိုယ်စုံလုံးကြပါနေဘာကြောင့်ဒီ Mo Stock Market ထိုးတက်ရမှအချိန်မှာဘာကြောင့်များကြပါရယ်ဆိုတော့ Federal Reserve ကနေပို့ပြီးတော့ inflation ကိုထိခိုက်အောင်ဆိုပြီးတော့အတုံးတော့ပို့ပြီးတော့တက်အောင်ဆိုပြီးတော့ပြောရတော့ကြောက်ဒါက retail sales တွေကြာတာမှန်တယ်တချို့ Federal Reserve Governor ကဘာပြောလဲဆိုတော့အေးငါ့ policy လုပ်တာမှန်နေပြီ။ဘာကြောင့်ဆိုတော့အတူတူတက်လိုက်ဒီတပြေးတပြေး retail sales ကြာနေဒီ။ဒီထက်ပိုပြီးတော့ဆက်လုပ်လာအောင်ဆိုပြောတဲ့သူကြောင့် stock market ကဟာထင်တာရတယ်မှားတယ်။အမှန်က retail sales ကြာတယ်ဆိုရင်နော် Federal Reserve နေပြီ okay retail sales တော့တပြေးကြာနေပြီစီးပွားရေးတပြေးနောက်ပိုင်းကျပိုဆိုးလာမယ်အဲ့ဒီတော့အတူတူတက်တာရက်လိုက်ရအောင်ဆိုတော့ပြောမလားဆို stock market က expectation ရှိအဲ့ expectation တိုင်းမဖြစ်တာတွေကြောင့် Federal Reserve Governor ကဒီတစ်ပိုပြီးတက်မယ် 5% ထိတက်မယ်ဆိုပြီးတော့ပြောတဲ့ကြောင့်ဟာပိုပြီးဆိုးတယ်အဲ့ဒီတော့ stock market ထိုးကြပါဒီမျိုး stock market တက်ရမြင့်တယ် stock market ထားလိုက်မြင့်တယ်နှစ်ရပေါင်းမြင့်တယ်အဲ့လိုမျိုးမြင့်အောင်ဘာတွေလုပ်အပ်ပါလဲstock share ပညာနဲ့အရင်ဆုံးစားခဲ့တယ် stock share ပြီးသွားရင် put option ပညာနဲ့ put option ပြီးသွားရင် call option အဓိကအရေးကြီးတာဘာလဲဆို reverse option reverse option ပညာတက်ဖို့ဆိုရင် stock investing put option call option ပညာတွေတက်ထားဖို့လိုအပ်ပါတယ်ဒီနေ့ကိုတနိုင်နှစ်နိုင်ကိုဝန်ထမ်းတာပါနဲ့အလွတ်လုပ်ပြီးတော့ကဘာပတ်ချင်ပါသလားဆရာကို stock share မှာကျွမ်းကျင်ပြီးတော့ကဘာပတ်ချင်ရဆိုရင် stock share တင်တန်းတက်ပြီးတော့အရင်းနှီးနှဲနှဲနဲ့ stock share လုပ်ငန်းလုပ်လို့ရပါတယ်channel armini အမျိုးမျိုးသိချင်ဆို YouTube playlist ဆိုတော့မှာ stock share နဲ့ option ကိုသုံးပြီးဘယ်လို channel လုပ်မလဲအင်း channel ရဲ့ cryptocurrency ရဲ့တခြား channel armini အမျိုးမျိုးကို
ြုရမှာဖြစ်ပါတယ်ဒီနက်ဆင်းသွင်းခြင်းဆိုရင်ကြိုက်တဲ့ YouTube ဗီဒီယိုအောက်တော့မှာကွန်မန့်မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ link လေးကို click နှိပ်ပြီးတော့ဒီနက်ဆင်းသွင်းလို့ရပါတယ် Hello ဆရာ CIS store share click တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြှင့်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအဆမှာတော့ CIS အပေါ်တခါလေးမှဖမ်းနိုင်မှုပေါ့နော်နောက်မှနားထောင်တာနဲ့အခုဆိုတော့ကျွန်တော်အရင်မဲ့မြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ဒီရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရရှိအတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နာမတက်ခင်တော့ကိုယ့်အကူစာအုပ်ဖတ်တယ်လေ့လာတယ်ဒါမဲ့အသေးစိတ်တော့လေ့လာအခွင့်မရှိဘူးဆရာရိစီမာစီတင်နန်းတက်တော့အသေးစိတ်လေ့လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်နှောင်းကမလေ့လာခဲ့ဘူးတဲ့အဲ့ Penny Stock တွေ Patron မှာ Dwenchin Option အရင်နှီးနည်းနည်းလေးနဲ့အမြက်များများရေးရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြက်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့ဒီမှာအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာရည်စဲကျေးဇူးပဲဒီညူရောလိုက်လေနိုင်ရောပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မလိုက်ဖို့မလို့နော်ဆရာကျွန်တော်ဆရာဗီဒီယိုတွေကိုတနေ့လောက်ရှိပြီကြည့်ကြတာကျွန်တော်လည်းဆော့နေတာကြာပါပြီဆရာရေမနေ့ကမှ store membership ကို join ပြီးတော့ဆရာရေဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ဆရာရေကျေးဇူးပါပဲဆရာရေနောက်ဆုံးလည်းဆရာမမ store membership တွေကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ